လုံးပဲမင်္ဂလာပါညစမမီဒီယာကနေကြိုဆိုပါရစေဒီနေ့ကျွန်တော်တွေ့ဆုံမေးမြန်းသွားမယ့်ပုံကတော့နိုင်ငံရေးလေးလာသုံးသက်သူဦးတန်းစိုးနိုင်ဖြစ်ပါတယ်တွေ့ဆုံမေးမြန်းသွားမယ့်အကြောင်းအရာတွေကတော့ဒီလာမယ့်2020ထွေထွေရွေးကောက်ပွဲကလည်းကျင်းပတော့မှာဖြစ်ပါတယ်လက်ရှိ COVID-19 ကပ်ရောဂါကိုလည်းကျော်လွှားနေရဆိုတော့ရွေးကောက်ပွဲရွှေ့သင့်မရွှေ့သင့်ဘယ်လိုအခြေအနေရှိမလဲနာဂတ်ဖရယ်ပြည်တော်စုတည်ဆောက်ရေးကရောဘယ်လိုပုံစံမျိုးသွားနေသလဲငြိမ်းချမ်းရေးလို့ပြောနေတဲ့အခါမှာတကယ်ရောငြိမ်းချမ်းရေးလိုချင်ကြရလားငြိမ်းချမ်းရေးကနိုင်ငံရေးရှိုးတဲ့ဝယ်ဖြစ်နေသလားဆိုတော့မေးခွန်းထုတ်မှုတွေလည်းရှိနေပါတယ်ဒါနဲ့ပတ်သက်ပြီးအငယ်ဦးတန်းစိုးနိုင်ကိုမေးမြန်းတင်ဆက်ပေးသွားမှာပါကျွန်တော်ကတော့ Miss Smart Media က Editor ချင်းမင်းတို့ဖြစ်ပါတယ်မင်္ဂလာပါဗျအငယ်မင်္ဂလာပါဟုတ်အခုလိုမျိုးကျွန်တော်တို့အချိန်ပေးဖြေချပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ပထမဆုံးမေးချင်တာပေါ့လေအငယ်ဒီ2020ထွေထွေရွေးကောက်ပွဲကမကြခင်လာတော့မယ်ပေါ့လေတစ်ဖက်မှာလည်း COVID-19 ရောဂါကိုကျွန်တော်တို့ကရင်ဆိုင်နေရတယ်ဆိုတော့ကျွန်တော်တို့တချို့ကလည်းဒီ COVID-19 ရောဂါဖြစ်နေတဲ့အခါကျတော့ရွေးကောက်ပွဲကိုရွှေ့ဖို့တောင်းဆိုတာတွေလည်းရှိရဗျရွေးကောက်ပွဲကရွှေ့တင်လားဗျဘယ်လိုမြင်လဲဗျရွှေ့တင်လားဆိုတာတော့အခုကျွန်တော်တိုင်းပြည်ကရင်ဆိုင်နေရတဲ့ COVID-19 အခြေအနေနဲ့တော့ကျွန်တော်တို့သက်ဆိုင်မှုရှိပါတယ်အခုကကျွန်တော်တို့ထူးခြားရန်ကုန်တိုင်းမှာ COVID-19 ရဲ့ပြန့်ပွားမှုနှုန်းကတော်လေးမြင့်တက်နေလို့စိုးရိမ်နေကြတယ်ဒါပေမဲ့ရွေးကောက်ပွဲကျင်းပတာနဲ့ COVID-19 နဲ့ကတော့တိုင်းပြည်တော်တော်များများမှာတိတ်ပြီးတော့ရောထွေးမှုမလုပ်ကြပါဘူးအခုကျွန်တော်တို့စီက10ရက်နေ့မှာရွေးကောက်ပွဲကျင်းပမှာဖြစ်တယ်လို့အမေရိကန်မှာလည်းကျွန်တော်တို့ရွေးကောက်ပွဲကျင်းပဖို့ကျွန်တော်တို့6ရက်နေ့သတ်မှတ်ထားပါတယ်ဒါပေမဲ့အဲ့ဒီ6ရက်နေ့ကိုရွှေ့ပြောင်းမှုဆိုတော့အမေရိကန်နိုင်ငံကအခုထိစဉ်းစားတာမရှိပါဘူးဒါပေမဲ့အမေရိကန်နိုင်ငံကသိတဲ့အတိုင်းပဲအခုကျွန်တော်တို့ကမ္ဘာမှာကိုဗစ်ရောဂါအပြင်းထန်ဆုံးဖြစ်နေတဲ့တိုင်းပြည်ပဲပေါ့သူတောင်းမရှိဘူးပေါ့အဲ့တော့အဲ့ဒီအခြေအနေရခုပြီးခဲ့တဲ့ကျွန်တော်တို့ဂျပန်မှာဒီဝန်ကြီးချုပ်ကြောင်းလွှဲရောတောင်ကိုရီးယားရွေးကောက်ပွဲရောလုပ်ကြတာပါအဲ့တော့ဂျီဘူဝါအဖြစ်ဒီဟာကသတ်မှတ်ထားတဲ့အတိုင်းလုပ်တာကဂျီဘူဝါအဖြစ်သင့်လျော်တယ်လို့ကျွန်တော်ကယူဆပါတယ်အဲ့ဒီမှာတစ်ချိန်တည်းမှာကျွန်တော်တို့အခုဒီဟာကိုပြောင်းရွှေ့ဖို့ပြောနေတဲ့ကိစ္စကဒီရွေးကောက်ပွဲမှာစီယုံမဲဆွဲခွင့်နဲ့ပတ်သက်လို့အကန့်အသတ်ရှိတယ်အကန့်အသတ်ရှိတယ်ဆိုတော့ဒါ COVID-19 ကာလမှာပါတီတစ်ခုတည်းအကန့်အသတ်ဖြစ်နေတာမဟုတ်ဘူးအားလုံးပါတီ90ကျော်ရင်ဆိုင်နေရတဲ့ပြဿနာဒါနောက်တစ်ခုကရွေးကောက်ပွဲကော်မရှင်အနေနဲ့အရင်တုန်းက4000လောက်ကျွန်တော်တို့မဲယုံထောင်ထားတာအခုကလူဦးရေတိုးလာတာနဲ့သူ့အနေနဲ့အခုတိုးချဲ့ထားတာမဲယုံ9000ထိရှိပါတယ်အဲ့တော့ဒီမဲယုံ9000ကိုပြင်ဆင်မှုဆိုတာသိလွယ်တဲ့ကိစ္စမဟုတ်ပါဘူးအဲ့တော့ရွေးကောက်ပွဲရွှေ့လိုက်ရင်ကောင်းတယ်ဆိုတဲ့သဘောထားတစ်ခုတည်းအောက်မှာဒီကော်မရှင်တွေနဲ့တော့သိပြီးသဘောမကျလက်မခံနိုင်တာတော့ကျွန်တော်သဘာဝကျတယ်ထင်ပါတယ်သူ့အနေနဲ့ဒီ9000လုံးကိုစနစ်တကျတရားမျှတမှုရှိစွာကျင်းပနိုင်မှုလိုရတဲ့အလုပ်ငန်းကအတော်လေးဝန်တော့ဝန်ပို့ကြီးပါတယ်ဒါကြောင့်မရွှေ့တာလို့ကျွန်တော်တော့ယူဆပါတယ်ဟုတ်ကဲ့ဒါပေမဲ့တကယ်လို့ဒီကိုဗစ်အခြေအနေကအခုသူတို့ရန်ကုန်တိုင်းပေါ့ဗျာနော်အဲ့ဒီကအခုတည်းထပ်ပြီးတော့ဆိုးလာအောင်ပဲအောက်တိုဘာလထဲလောက်ထိဖြစ်လာမယ်ဆိုရင်တော့မျိုးစဉ်းစားမှာပေါ့အဲ့ဒီအခြေအနေမရောက်ချင်းတော့ရွေးကောက်ပွဲကိုကျွန်တော်တို့ရွှေဆိုင်စရာမလိုဘူးလို့ကျွန်တော်အနေနဲ့တော့မြင်ပါတယ်ဟုတ်ကဲ့ဗျအငယ်တကယ်လို့ရွေးကောက်ပွဲကျင်းပတဲ့အခါမှာကျွန်တော်တို့တည်တည်ငြိမ်ငြိမ်နဲ့ကျင်းပနိုင်ဖို့ဆိုရင်ဘယ်လိုပုံစံမျိုးပြင်ဆင်ထားတင်လဲတချို့ဟာတွေကြတော့လဲအခုလက်တလောဖြစ်နေရဆိုရင်လည်းဒီကော်မရှင်အဖွဲ့ခွဲရုံးမှာလက်ပစ်ပုံစံမျိုးတွေတွေ့ရတာတွေလည်းဖြစ်လာတော့အခါကျတော့မတည်မငြိမ်မှုတွေရောဖြစ်မလာနိုင်ဘူးလားဘယ်လိုပုံစံမျိုးတွေဖြစ်လာနိုင်ရရှိတယ်လို့ရောတွက်ဆမိထားလိုက်ဗျဒီရွေးကောက်ပွဲမှာတော့ထုံးစံတိုင်းပဲဗျာနော်အခုဆိုရင်ခုနကဒီနေပြီးတော့ဥက္ကဋ္ဌအိမ်ကိုတော့ဘုံနဲ့ပြစ်တာနှစ်ကြိမ်ရှိပြီပေါ့ဗျာလို့တော့အဲ့ဒီဘုံတွေကစနက်တမ်းမှာဘာတို့ပေါ့နော်ဒါတွေရရှိတယ်အလားတူနယ်တွေမှာလဲကျွန်တော်တို့အပြန်အလှန်ရွေးကောက်ပွဲအတွက်စီးရုံးညရင်နဲ့ဖြစ်တဲ့ပြိပကလည်း2 နာရီ3 နာရီတော့တွေ့ရပါအဲ့တော့ဒါပေမဲ့အဲ့ဒီဖြစ်ပေါ်တဲ့အခြေအနေတွေဆိုတာရွေးကောက်ပွဲရွှေ့ဆိုင်းရလောက်အောင်ဘယုံသုံးကားအခြေအနေမဟုတ်ပါဘူးတခုတော့ရှိတာပေါ့ဗျာကျွန်တော်တို့ရခိုင်မြောက်ပိုင်းလိုနေရာမျိုးနောက်ပြီးတော့ULSA တွမ်းမိုးထားတဲ့နယ်မြေချို့မှာတော့ဒါတွေကငကိုတွေကရွေးကောက်ပွဲကျင်းပနိုင်တဲ့အလားလာတော်နေတယ်လို့ဒါပြောပြီးသားပါအဲ့တော့အဲ့ဒီအပြင်ကြံတဲ့ကိစ္စတွေကတော့သိပ်ပြီးတော့ကျွန်တော်တို့ကြီးကြီးမားမားပေါ့ရွေးကောက်ပွဲပြောင်းအချိန်ရွှေ့ရလောက်အောင်နော်
ဆိုးရတဲ့အနေထားနော်ပရိပခတွေဝယုံသုံးကားဖြစ်မှုတွေအခုချိန်ထိကျွန်တော်တို့မတွေ့ရသေးပါဘူးအဲ့ဒါကြောင့်မို့ဒီကိစ္စနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ရွေးကောက်ပွဲဆက်ကျင်းပတဲ့ねအဲ့ဒီမှာလုံခြုံရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းကျွန်တော်တို့အရင်ကတည်းပို့ပြီးတော့ကျွန်တော်တို့ထိထိရောက်ရောက်လေးလုပ်နိုင်အောင်အထူးသဖြင့်ပေါ့ဗျာနေပြည်တော်မှာခုနလိုလက်ပြပုံနဲ့ပြစ်တယ်ဘာညာဆိုတဲ့ကိစ္စသတင်းကတော့တိတ်မကောင်းဘူးပေါ့ဗျာသို့တော်ညာလဲအဲ့ဒီကိစ္စတွေရှိုံနေတော့ပြောင်းလဲတဲ့အနေအထားမဟုတ်ဘူးလို့ကျွန်တော်ယူဆတဲ့အကြောင်းပြောတာဟုတ်ကဲ့ဗျာဆရာငယ်ဒီတကယ်လို့ပေါ့လေရုပ်ောက်ပွဲကျင်းပပြီးတော့တက်လာမဲ့အစိုးရတစ်အနေနဲ့ပေါ့လေဘလို့ပုံစံမျိုးတွေစိန်ခေါ်မှုတွေရှိနိုင်ကြရှိမလဲဗျာဘာလို့ဆိုလက်ရှိဆိုရင်ကျွန်တော်တို့မှာပြည်တွင်းစစ်ချုပ်ငြိမ်းရေးရလည်းမအောင်မြင်သေးဘူးငြိမ်းချမ်းရေးဆောင်ရွက်မှုကလည်းမအောင်မြင်သေးဘူးပြီးရင် COVID-19 အလွန်စီးပွားရေးပြန်လည်ထူထောင်ရေးရလည်းလောက်ရအောင်မယ်ပေါ့လေလက်ရှိတရုတ်နဲ့အမေရိကန်နဲ့ကြားမှာလည်းကျွန်တော်တို့ကညက်နေတဲ့ပုံစံမျိုးလည်းဖြစ်နေတော့ဘလို့ပုံစံမျိုးစိန်ခေါ်မှုတွေရင်ဆိုင်နိုင်ကြရှိလဲဗျအဲ့ဒါတွေကိုဘလို့ပုံစံမျိုးအားလုံးပူးပေါင်းဆောင်ရွက်နိုင်မယ်ဆိုရင်ရောအဆင်ပြေနိုင်ကြရှိမယ်လို့ရောတက်ဆမိထားလဲဗျရွေးကောက်ပွဲအလွန်ကာလမှာတက်လာတဲ့အစိုးရကကျွန်တော်တို့ပထမဆုံးရင်ဆိုင်ဖြည့်ရှင်းရမှာကနံပါတ်1ကကိုဗစ်ရောဂါကိုကျွန်တော်တို့အပြီးပြတ်နှိမ်နှင်းနိုင်အောင်ကျွန်တော်တို့ကြိုးစားရမယ်အနေထားအဲ့ဒါအတွက်လည်းအခုဆိုလို့ရှိရင်ကျွန်တော်တို့ကာကွယ်ဆေးတွေကထွက်တော့မှာပါနောက်ပြီးတော့ကာကွယ်ဆေးတွေထွက်လာလို့ရှိရင်လည်းပတ်စံရှိတဲ့တိုင်းပြည်မရှိတဲ့တိုင်းပြည်အညီမျှခွဲဝေနိုင်ခွင့်အတွက် WHO ကလည်းကျွန်တော်စီစဉ်နေပါတယ်နောက်တစ်ခုကကျွန်တော်တို့တရုတ်နိုင်ငံကလည်းသူတို့စီကကာကွယ်ဆေးထွက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဗမာပြည်ကိုပံ့ပိုးမယ်ဆိုတဲ့ဂရိကိုလည်းပြုထားတာရှိပါတယ်အဲ့တော့ပထမဦးဆုံးဖြည့်ရှင်းရမယ့်ကိစ္စတော့ COVID-19 ကိစ္စကိုကျွန်တော်တို့အပြတ်နှိမ်နိုင်မှုအတွက်ကျွန်တော်တို့ဆောင်ရွက်မှာအဲ့ဒါပြီးလို့ရှိရင်တော့ကျွန်တော်တို့ COVID-19 ရဲ့ကြောင့်ဖြစ်လာတဲ့ကျွန်တော်တို့စီးပွားရေးပြဿနာတွေဖြေရှင်းရမှာစီးပွားရေးပြဿနာတွေဖြေရှင်းတယ်ဆိုတာကစက်ရုံလုပ်ရုံတွေရုံဌာနတွေကျွန်တော်တို့ပြန်ပြီးဖွင့်လှစ်နိုင်အောင်နောက်ကျောင်းတွေပြန်ပြီးတော့ဖွင့်လှစ်နိုင်အောင်နောက်စီးပွားရေးတွေပို့ပြီးကျွန်တော်တို့အရင်ကတည်းပို့ပြီးတော့ဖွံ့ဖြိုးလာအောင်ကျွန်တော်လုပ်ရမယ့်တာဝန်ရှိပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လေအခုက NLD ဆိုကအတန်အသင့်ကျွန်တော်ပြင်ဆင်ထားတာတွေရှိပါတယ်အတန်အသင့်ပြင်ဆင်ထားတယ်ဆိုတာကမ္ဘာဘဏ်ရဲ့အကူအညီရယူတာနောက်ပြီးတော့ကျွန်တော်တို့ဂျပန်နိုင်ငံရဲ့အကူအညီရယူတာနောက်ပြီးတော့နိုင်ငံတကာစီးပွားရေးဖွံ့ဖြိုးမှုအတွက်ကျွန်တော်တို့ဝန်ကြီးဌာနကနေတာဝန်ယူပြီးတော့ဆက်သွယ်ထားတဲ့ကိစ္စတွေရှိပါတယ်အဲ့တော့နောက်တစ်ခုကပြောလို့ရှိရင်ကျွန်တော်တို့တိုင်းပြည်ကအာဆီယံနိုင်ငံတွေထဲမှာကျွန်တော်တို့အခုဆိုလို့ရှိရင်ကျွန်တော်တို့နံပါတ်5အဆင့်လောက်ကျွန်တော်တို့ရှိပါတယ်ကိုဗစ်ရောဂါနဲ့ပတ်သက်တဲ့ကိစ္စနောက်တစ်ခုကစီးပွားရေးအရာထိခိုက်မှုရှိပါတယ်စီးပွားရေးအရာထိခိုက်မှုရှိတဲ့အခြေအနေအောက်မှာကျွန်တော်တို့တိုင်းပြည်ကကုန်ထုတ်လုပ်ငန်းတွေနဲ့ပတ်သက်လို့အကြမ်းမြင်ပြောရလို့ရှိရင်တော့25%လောက်ကျွန်တော်တို့ကျဆင်းသွားတယ်အနေထားသို့တော်ညာလဲကျွန်တော်တို့တိုင်းပြည်ရဲ့သွင်းကုန်ပို့ကုန်အနေထားနောက်ပြီးတော့ကုန်ထုတ်လုပ်မှုအနေထားနောက်နိုင်ငံခြားဆက်သွယ်မှုစီးပွားရေးပူးပေါင်းဆောင်ရွက်မှုအနေထားတွေကတိတ်ပြီးအခြေအနေဆိုးရင်ပို့ပေါ့တခြားနိုင်ငံတွေနဲ့နှိုင်းယှဉ်ကြည့်လို့ရှိရင်အတန်တဲ့ကျွန်တော်တို့တောင်းတောင်းတင်းတင်းရှိပါတယ်ဥမာကျွန်တော်တို့ဘေးနားမှာရှိနေထိုင်းနိုင်ငံလောက်တော့ကျွန်တော်တို့လုပ်ငန်းတွေကတော်တော်လေးကြာဆင်းသွားတဲ့အနေအထားမဟုတ်သေးပါဘူးအခုရန်ကုန်တိုင်းမှာဖြစ်တယ်ဆိုတာလေပညာရှင်များရဲ့ခန့်မှန်းချက်အရဆိုရင်တော့ဒီလကုန်လောက်ဆိုလို့ကျွန်တော်ဒီအခြေအနေကိုပြန်ပြီးတော့ကောင်းလာနိုင်တဲ့အနေအထားရှိအဲ့ဒါကြောင့်ကျွန်တော်တို့အစိုးရအနေနဲ့ကတော့တခုကဒီစီးပွားရေးနဲ့ပတ်သက်ပြီးတော့မူလအနေအထားရောက်အောင်ကျွန်တော်တို့ပထမဦးဆုံးပြန်ပြီးတော့ကြိုးပမ်းကြရပါလိမ့်မယ်เนาะအဲ့လိုလုပ်ပြီးတဲ့အခါမှာတော့ကျွန်တော်တို့တိုင်းပြည်ရဲ့2021စီးပွားရေးစီမံကိန်းတွေနဲ့ပတ်သက်ပြီးတော့ဆက်ပြီးအကောင့်တွေပေါ်ဖို့အတွက်ကြိုးပမ်းကြဖို့လိုပါတယ်အဲ့ဒီလုပ်ငန်းတွေလုပ်ရင်းနဲ့မှာကျွန်တော်တို့တစ်ဖက်ကဒီပြည်တွင်းစစ်ရစရေးငြိမ်းချမ်းရေးနဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်ဆက်ပြီးတော့လုပ်ရမှာပါအဲ့ဒါတွေအတွက်လည်းကျွန်တော်တို့ဘာပဲဖြစ်ဖြစ်ကျွန်တော်တို့စရုပ်ထအကျဉ်ကျွန်တော်တို့ပန်းလုံးအစည်းအဝေးကအခြေခံကောင်းနေချမှတ်နိုင်တဲ့အနေအထားရှိပါတယ်
အဲ့ဒီဆုံးဖြတ်ချက်တွေကကျွန်တော်တို့အရင်ကျင်းပခဲ့တဲ့ညီလာခံတွေနဲ့မတူပါဘူးအတော်ကိုတိုးတက်တဲ့အနေအထားတွေရှိပါတယ်အဲ့တော့ဒီကိစ္စတွေကိုဆက်ပြီးတော့အကောင့်ထဲပေါ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကိစ္စနှစ်ခုတစ်ခုကတော့ကျွန်တော်တို့ပြည်တွင်းငြိမ်းချမ်းရေးအတွက်တော့ကျွန်တော်တို့ဒီမိုကရေစီဖက်ဒရယ်ထူထောင်ရေးအတွက်အခြေခံမူတွေကျွန်တော်တို့ချမှတ်နိုင်တဲ့အနေအထားတော့ရှိလာပါလိမ့်မယ်နောက်တစ်ခုကတော့ဒီညီလာခံကျင်းပနေတဲ့ဖြစ်စဉ်အတွင်းမှာကျွန်တော်တို့ NCA လက်မှတ်ထိုးထားတဲ့အဖွဲ့အစည်းတော်တော်များများတော်တော်တက်တက်ကြွကြွပါဝင်ဆွေးနွေးခဲ့ကြတာတွေရှိပါတယ်အဲ့ဒါကြောင့်လဲဖက်ဒရယ်ဖွဲ့စည်းပုံအတွက်ကျွန်တော်တို့အခြေခံကောင်းနေရခဲ့တာလို့ပြောနိုင်ပါတယ်ဒါတွေကိုတက်လာမဲ့အစိုးရကလက်တွေ့ကြကြအကောင့်ထဲပေါ်ဖို့အတွက်ဆက်ပြီးကြိုးပမ်းသွားဖို့လိုပါတယ်အဲ့ဒီအပေါ်မှာနောက်တစ်ချက်ကကျွန်တော်တို့မြောက်ပိုင်းဖွဲ့တွေရှိပါတယ်အဲ့ဒီမြောက်ပိုင်းဖွဲ့တွေမှာလည်းအခုမြောက်ပိုင်းဖွဲ့9ဖွဲ့ရှိတဲ့အထက်မှာအေးနဲ့ပတ်သက်တဲ့ပတ်သက်ပြီးတော့အကြမ်းဖက်တောင်းညမ်းသူအဖြစ်အစိုးရနဲ့တပ်မတော်ကသတ်မှတ်ထားတဲ့အပေါ်မှာဒီလှုပ်ရှားမှုတွေထဲမှာပါဝင်ခွင့်မရဘူးလေ။ကြံတဲ့6ဖွဲ့နဲ့ကတော့ကျွန်တော်တို့ bilateral ဆွေးနွေးနိုင်တဲ့အနေအထားတွေရောက်ရှိလာနိုင်တဲ့အနေအထားရှိပါတယ်။စဉ်းစားစရာတစ်ခုရှိတာကအခုကြံနေတဲ့အေးနဲ့ပတ်သက်တဲ့ကျွန်တော်တို့အခုဒီတောင်းညမ်းအကြမ်းဖက်တောင်းညမ်းသူဖြစ်သတ်မှတ်ချက်နဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့စဉ်းစားဖို့ကောင်းပါတယ်စဉ်းစားဖို့ကောင်းတယ်ဆိုတာကဒီလိုအကြမ်းဖက်တောင်းညမ်းသူဖြစ်သတ်မှတ်လိုက်တဲ့အတွက်ကျွန်တော်တို့ကအေးကိုကျွန်တော်တို့ဆက်ပြီးတော့စီးရနှိမ်နှင်းရမယ်အနေအထားရောက်သွားပါတယ်အဲ့လိုအနေအထားရှိနေသမျှမြောက်ပိုင်းက9ဖွဲ့နဲ့ကျွန်တော်တို့နိုင်ငံရေးအရာဆက်လက်ပြီးဆွေးနွေးဖို့ကိစ္စတွေကျွန်တော်တို့အနေနဲ့တကားပိတ်ထားတယ်လို့ဖြစ်နေအဲ့ဒီအခြေအနေတွေပြောင်းလဲဖို့အတွက်ကျွန်တော်တို့ဒီအေးဖွဲ့နဲ့ဖြစ်နေတဲ့တိုက်ပွဲအချိန်ကြီးရှော့ချဖို့နောက်ပြီးတော့ bilateral ကျွန်တော် ceasefire meeting တွေဆက်လုပ်နိုင်မှုအတွက်နီးနာတစ်ခုအစိုးရတဲ့အနေနဲ့ရှာဖွေတဲ့နယ်ကျွန်တော်တို့စပါတယ်ဒါအကြမ်းမြင့်ကျွန်တော်မြင်ရတဲ့ကိစ္စဟုတ်ကဲ့အငယ်ဥစ္စာပေါ့လေဆိုတော့မြန်မာပြည်မှာငြိမ်းချမ်းရေးလုပ်နေရပေါ့လေငြိမ်းချမ်းရေးလိုချင်လားဆိုရင်တော့အကုန်လုံးကတော့ငြိမ်းချမ်းရေးလိုချင်ကြတယ်ပေါ့လေဒါပေမဲ့တကယ်လှုပ်တဲ့အခါမှာကျတော့လေအတွင်းထဲကစိတ်သဘောထားကတိတ်ပြီးတော့နှစ်နှစ်ခါကလှုပ်တာရေမရှိဘူးငြိမ်းချမ်းရေးနဲ့ဆက်ညင်တဲ့ဟာမျိုးလေးလှုပ်တာရေလည်းရှိတယ်အဲ့ကြောင့်နိုင်ငံရေးငြိမ်းချမ်းရေးကိုနိုင်ငံရေးရှိုးသပွဲဖြစ်နေတယ်လှုပ်နေတယ်ဆိုပြီးသုံးသက်ချက်တွေလည်းရှိတယ်အဲ့ဒီပုံမှာရောအငယ်ဘယ်လိုမြင်လဲဗျကျွန်တော်တို့တိုင်းပြည်မှာကနော်ပြည်တွင်းစစ်ဖြစ်နေတာနှစ်90ကျော်ပါနော်နောက်အဖွဲ့အစည်းကလည်းလက်နက်ကိုင်အဖွဲ့အစည်းကလည်းအနည်းဆုံး15ဘွဲ့လောက်ရှိပါတယ်အဲ့တော့ဒီပြဿနာတွေကိုကျွန်တော်တို့ကဖြေရှင်းမှုအတွက်ချိန်ယူရမယ်အနေထားရှိပြီးပါတယ်အဲ့တော့ဒီပြဿနာတွေဘာကြောင့်ဖြစ်လာတာလဲဆိုတော့ချုပ်ပြောလို့ရှင်တော့ကျွန်တော်တို့တိုင်းပြည်မှာဒီမိုကရေစီနဲ့ကျွန်တော်တို့ Federal ကျွန်တော်တို့အခြေခံမူတွေမချမှတ်နိုင်လို့ဖြစ်ပါတယ်အဲ့ဒါတွေမချမှတ်နိုင်တော့ဒီကိစ္စတွေကပြည်လည်ဦးမှာမဟုတ်ပါဘူးအဲ့တော့ဒီမိုကရေစီပြဿနာဖြေရှင်းမှုအတွက်ကကျွန်တော်တို့ဘာလုပ်ရမလဲဆိုတော့2008ဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးကိုနောက်တက်လာမယ်ဆိုတော့ဆက်လက်ပြီးတော့ကျွန်တော်တို့လှုပ်ဆောင်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ခုနကလို့Federal ပြည်ထောင်စုနဲ့ပတ်သက်တဲ့ကိစ္စအဲ့တော့ Federal ပြည်ထောင်စုနဲ့ပတ်သက်တဲ့ကိစ္စမှာလည်းခုနကကျွန်တော်ပြောခဲ့သလိုစရုပ်ထအကျော်ကျွန်တော်တို့ပန်လုံညီလာခံမှာတော့ Federal အခြေခံတွေရယူဖို့ဆွေးနွေးပွဲတွေအတွက်အခင်းကျင်းသစ်တွေနဲ့အခြေအနေသစ်တွေကျွန်တော်တို့ရရှိခဲ့ပါတယ်အဲ့ဒါတွေကိုနောင်တက်လာမယ်အစိုးရနဲ့ဆုတ်ကင်ပြီးတော့တကယ်တမ်းကျွန်တော်တို့ပြည်နယ်တွေကိုတိုင်းရင်းသားတွေ Federal အခွင့်အရေးတွေပေးဖို့ကျွန်တော်တို့အနေနဲ့တက်တက်ကြွကြွလှုပ်ဆောင်ကြရမှာအဲ့ဒါတွေလှုပ်ဆောင်ပြီးမှပဲကျွန်တော်တို့တယောက်နဲ့တယောက်ရှိနေတဲ့မြုံကြည်မှုတွေတော့အပြန်လန်းကျွန်တော်တို့ဆွဲမှုတွေဒါတွေကျွန်တော်တို့ဖြည့်ရှင်းနိုင်မှာဖြစ်ပါတယ်အဲ့ဒါတွေလက်တွေ့အကောင့်ထဲပေါ်ဖို့အတွက်နောက်တက်လာမယ်ဆိုရမှာအတော်လေးတာဝန်ရှိပါတယ်အဲ့တော့ Federal အခြေခံမူတွေကအခုဒီနေ့အရာပြောလို့ရှိရင်စာရွက်ပေါ်မှာပဲရှိပါတယ်လက်တွေ့အကောင့်ထဲပေါ်ဖို့အတွက်နောက်တက်လာမယ်ကျွန်တော်တို့ပြည်ထောင်စုအစိုးရပြည်နယ်အစိုးရတွေကဒီကိစ္စတွေနဲ့ပတ်သက်တဲ့ကိစ္စမှာတော်တော်လေးကိုတက်တက်ကြွရလို့အောင်အဲ့တော့အခုကမူသဘောအရဆိုလို့ရှိရင်အစိုးရရောတပ်မတော်ရောနော်
အခြားသောနိုင်ငံရေးဖွဲ့စည်းတွေအလုံးမူရသဘောတူထားတာတွေကဒီမိုကရေစီဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရေးဆွဲနောက်ပြည်နယ်တွေမှာလည်း Federal အခြေခံနဲ့နော်ပြည်နယ်တိကျဖွဲ့စည်းပုံတွေကျွန်တော်ရွေးချယ်ဖို့ဆိုတာမူရသဘောတူထားတာရှိတယ်အဲ့ဒီသဘောတူထားချက်တွေလက်တွေ့အကောင့်ထဲပေါ်နိုင်ပြီဆိုလို့ရှိရင်ခုနကငញ្ញရေးလုပ်ငန်းစဉ်မှာတစ်ဆုပ်နေတဲ့ကိစ္စတွေကျွန်တော်တို့ဖြည့်ရှင်းနိုင်ပြီလို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့ဗျအငယ်ဒီကျွန်တော်တို့နိုင်ငံမှာပေါ့လေအခုပြောကြတယ်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်မယ်လို့ပြောကြတယ်ပေါ့လေဆိုတော့ကျွန်တော်တို့နားလည်ပြီးလေးလာမိသားဆိုရင်ဒီမိုကရေစီနဲ့ဖက်ဒရယ်ကြားမှာရှုပ်ထွေးတဲ့ဝိသေသလေးရှိတယ်လို့လည်းသိရတယ်ပေါ့လေဥပမာကျွန်တော်တို့ဆိုဗီယက်ပြည်ထောင်စုဆိုရင်ကွန်မြူနစ်နိုင်ငံဒါပေမဲ့ဒီမိုကရေဖက်ဒရယ်ရဲ့အနှစ်သာရတွေပါတယ်အာဏာခွဲမှုချုပ်ပါတယ်ဒါပေမဲ့နောက်ပိုင်းကျတော့တီးတက်တက်မလုပ်တဲ့ခါကျတော့နောက်ပိုင်းပြုတ်ကွဲသွားတာရှိတယ်ဆိုတော့ကျွန်တော်တို့ဘယ်လိုပုံစံမျိုးဒီမိုကရေစီနဲ့ဖက်ဒရယ်ပေါင်းဆက်မလဲဘယ်လိုပုံစံမျိုးတေးသေးချာချာတတ်မှတ်မလဲပေါ့လေဘယ်လိုပုံစံမျိုးစံနေနဲ့တွားကြမလဲဗျအခြေခံကတော့ဒါကတော့ရှင်းပါတယ်နော်လွတ်လပ်ခွင့်ရှိဖို့တန်းတူညီမျှမှုရှိဖို့ကိုယ်ကြမှာကိုဖန်တီးပိုင်ခွင့်ရှိဖို့ဆိုတဲ့အခြေခံမူကသွားအဲ့တော့ဒီ Federal မူကနော်ဘယ်မူကိုကျင့်သုံးရင်ကောင်းမလဲဘယ်မူကိုယူလို့ယူရင်ကောင်းမလဲဆိုတာတော့တိုင်းပြည်တပြည်နဲ့တပြည်ကြားထဲမှာထူးခြားတဲ့ဝိသေသတွေရှိတဲ့အတွက်ပုံလူကူးလို့မရဘူးရေဘူးကပဲကျွန်တော်တို့လမ်းညွှန်မှုခံယူလို့ရဘူးအရေးကြီးတာခုနကဒီတိုင်းသားတွေရဲ့နော်ဒီမိုကရေစီလွတ်လပ်ခွင့်နောက်တစ်ခုကတော့ဒန်းတူညီညာရေးဒန်းတူညီညာရေးဆိုတာကကျွန်တော်တို့အာဏာခွဲဝေမှုနော်တရားဇာတခွဲဝေမှုခွန်ကောက်ခွဲဝေမှုချိုးတဲ့ကိစ္စတွေမှာသူတို့နဲ့ကျွန်တော်တို့ညှိနိုင်ကျွန်တော်တို့ဆောင်ရွက်ပြီးတော့သဘောတူညီမှုရအောင်လုပ်ကြဖို့အဲ့တော့ကိုကြမှာကိုဖန်တီးခွင့်ဆိုတဲ့ကိစ္စမှာကတော့ဒါကတော့ခုနကလိုကျွန်တော်တို့ပြည်နယ်တွေရဲ့ကျွန်တော်တို့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရေးဆွဲခွင့်ပေးတယ်ဆိုတာကဒါပြည်နယ်တွေရဲ့ကိုကြမှာကိုဖန်တီးခွင့်ကိုကျွန်တော်တို့အသိမှတ်ပြုတာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီအသိမှတ်ပြုမှုကကျွန်တော်တို့2008ဖွဲ့စည်းပုံအခြေခံနဲ့ကျွန်တော်တို့စန့်ကျင်ပွဲလွဲနေလို့တော့မရပါဘူးအဲ့ဒီအခြေခံအောင်ဒါပေမဲ့2008ဖွဲ့စည်းပုံလည်းပြည့်စုံပြီလို့ကျွန်တော်တို့ကယူဆလို့မရဘူး2008ဖွဲ့စည်းပုံကိုယ်တိုင်ကဒီမိုကရေစီမဆန်တဲ့ဖက်ဒရယ်မဆန်တဲ့နော်ကန့်သတ်ချက်တွေရှိပါတယ်အဲ့တော့အဲ့ဒီနှစ်ခုကမြင့်ပြိုင်တော့ပွဲသွားဒီမိုကရေစီပြည်ပြောင်းလဲရေးလိုရင်းနဲ့ကျွန်တော်တို့ဖက်ဒရယ်ခွင့်ရေးတွေပေးနိုင်အောင်ကျွန်တော်လုပ်ရမှာအဲ့လိုလုပ်ပေးနိုင်နေဆိုလို့ရှိရင်ကျွန်တော်တို့အခုဖြစ်နေတဲ့နော်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ကျွန်တော်တို့ကြားထဲမှာနော်ရှိနေတဲ့မြုံကြည်မှုတွေပွဲလွဲကောင်းချက်တွေနောက်တိုင်းသားပြည်သူလူထုကိုယ်တိုင်နော်ယုံကြည်မှုတွေရှိလာပြီးတော့ကျွန်တော်တို့မလွဲမရှောင်လာစွာနော်ဒီလက်နက်ကိုင်အဖွဲ့အစည်းတွေလည်းကျွန်တော်တို့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတပ်မတော်ထဲမှာနော်ကျွန်တော်တို့အချိုးအစားညီမျှစွာကျွန်တော်တို့ပေါင်းဝင်ရမယ်အခြေအနေတရားရောက်ရှိပါတယ်အဲ့ဒီလုပ်ငန်းစဉ်တွေဟာနောက်တက်လာမဲ့အစိုးရအတွက်စိန်ခေါ်မှုတွေပါဒါပေမဲ့အဲ့ဒီစိန်ခေါ်မှုတွေကျော်လွှားဖို့အတွက်အခြေအနေကောင်းတွေရှိလာပြီလို့ကျွန်တော်ကတော့ယုံကြည်တဲ့အကြောင်းပြောတာပါဟုတ်ကဲ့ဗျအငယ်နောက်တစ်ခုသိချင်တာအငယ်ဒီအခုငြိမ်းချမ်းရေးလုပ်နေရပေါ့လေတက်မတော်ဘက်ကလည်း तू ကဘာလဲဆိုတော့လက်နက်ဖြုတ်သိမ်းရေးပေါ့လေတက်ဖြတ်သိမ်းပြန်လည်ပေါင်းစည်းရေး DDR ကိုရင်လုပ်မယ်ပေါ့လေပြီးမှ SSR လုပ်မယ်NCA ထိုးထားတဲ့အဖွဲ့တွေကလည်းလုံခြုံရေးဆိုင်ရာပြုပြင်ပြောင်းလဲ SSR ကိုရင်လုပ်ပြီးလုပ်မယ်ပေါ့လေပြီးရင်ဒီလက်ရှိတက်မတော်ကြီးကို Federal တက်မတော်ဆိုပြီးပြောင်းနေတယ်ပေါ့လေတက်မတော်ဘက်ကလည်းနိုင်ငံတကာမှာ Federal တက်မတော်မရှိဘူးတက်မတော်တစ်ခုတည်းပဲရှိတယ်ဆိုတော့ဟာမျိုးရက်တည်ထားရပေါ့လေတစ်ဖက်မှာလည်း MCA မထိုးထားတဲ့ဝါကလက်ရှိဆိုရင်တက်မတော်နဲ့အပြိုင်၄နှစ်စစ်တပ်ကတင်တန်းပုံစံမျိုးကြောင်းနေဖွင့်လာတာတွေလည်းရှိတယ်ဆိုတော့ဒီငြိမ်းချမ်းရေးဖြစ်စဉ်ပေါ်မှာကျွန်တော်တို့လူထုကဘယ်လိုပုံစံမျိုးနားလဲရမလဲဘယ်လိုပုံစံမျိုးမြင်ရမလဲဆိုတဲ့ဟာမျိုးတွေဖြစ်လာရပေါ့လေငြိမ်းချမ်းရေးပြောပြင်မဲ့ငြိမ်းချမ်းရေးနဲ့ပုံစံမတူတဲ့ဟာတွေမှာလည်းဖြစ်နေတဲ့ခါကျတော့ဘယ်လိုပုံစံမျိုးကျွန်တော်တို့နားလဲရမလဲဗျကျွန်တော်တို့ကခီးစဉ်တစ်ခုကိုဖြတ်ကျွန်တော်တို့ကအဲ့လိုဖြတ်တဲ့အခါမှာထူးခြားတာကကျွန်တော်တို့တိုင်းပြည်ကနော်အလင်းအမြန်ပြုပြင်ပြောင်းလဲရေးအတွက်ဒီမိုကရေစီအခြေခံရောက်ဖက်ဒရယ်အခြေခံရောက်မရှိပါဘူးအဲ့လိုမရှိတဲ့အခြေအနေအောက်မှာဒီပြဿနာတွေဖြစ်ဒီပြည်တွင်းစစ်ပွဲကကြားနေတာဖြစ်ပါတယ်အဲ့ဒါတွေအတွက်ကျွန်တော်တို့ကကျွန်တော်တို့ကစီးရဖြစ်ရှင်းတဲ့အဆင့်ကနေပြီးတော့နိုင်ငံရေးရဖြစ်ရှင်းတဲ့အဆင့်တစ်ဆင့်တော့ကျွန်တော်တိုင်းပြည်တက်လာပါနော်အခုဆိုရင်လက်နက်ကိုင်အဖွဲ့အစည်းအများစုက
အခု AA နဲ့ဖြစ်နေတဲ့တိုက်ပွဲတွေမှာပါကျန်တဲ့အင်အားစုအားလုံးကနိုင်ငံရေးပြဿနာတွေကိုလက်နက်နဲ့ဖြစ်ရှင်းတာတဲ့နိုင်ငံရေးအရာဖြစ်ရှင်းတဲ့ကိစ္စမူရသဘောတူထားပြီးဖြစ်တယ်။အဲ့ဒီသဘောတူတဲ့ဆိုတဲ့အဲမှာကျွန်တော်တို့မြောက်ပိုင်း9ဖွဲ့လည်းပါပါတယ်။ AA နဲ့ဖြစ်နေတဲ့ပြဿနာတော့ဒီကြားကိစ္စတစ်ခုပေါ့။အဲ့တော့ဒီမြောက်ပိုင်းမှာဖြစ်နေတဲ့ကိစ္စတွေနဲ့ပတ်သက်တဲ့အခါမှာခုဝါဘွဲကကျွန်တော်တို့ဘာပေါ့ဘူလောင်းတင်တန်းဖွင့်အဲ့ဒီကအားနဲ့ပတ်သက်ပြီးတော့ကိုယ်စိုးရိမ်မှုတွေပေါ့စေးတီဆောင်မှုလုပ်တာလားဘာလားအော်တော့စစ်အင်အားတိုးချဲ့တာလားနော်စစ်ဖြစ်တော့မှလားဆိုစိုးရိမ်မှုရှိကြပါဒါပေမဲ့တကယ်ကတော့တိုင်းသားလက်နက်ကင်ဖွဲ့စည်းတဲ့အခြေအနေနဲ့အတွေ့အကြုံဒီသူတွေကရှင်းရှင်းလင်းလင်းသိခွင့်မရခဲ့ဘူးတကယ်ကြတော့အထူးသဖြင့်ဥမာအဖြစ် KIA ဆိုလို့ရှိရင်ဘိုးလောင်းတင်နန်းပွင့်လာတာနှစ်ပေါင်းများစွာကြာပါသူကလည်းအဓိကဘာလဲဆိုတော့သူ့အနေနဲ့နော်ဒီဝါဖွဲ့လောက်အင်အားမရှိတော့ညာလေသူကသူ့ဖွဲ့စည်းပုံကိုဘီရှာစစ်တမ်းမတော်ရဲ့ဖွဲ့စည်းပုံတိုင်းစနစ်တကျသူကတိဆောက်လာတဲ့အတွေ့အကြုံရှိပါတယ်ဒါကြောင့်မို့လဲကျွန်တော်တို့ဒီဗမာပြည်လက်နက်ကိုင်ဖွဲ့စည်းတွေလှည့်ပြီးလေ့လာခဲ့တဲ့ဘာဒလင်နာကဒီလက်နက်ကိုင်တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေမှာတော့KIA ကစနစ်ကြဆုံးနော်ဖွဲ့စည်းပုံနော်အပြည့်မီဆုံးအင်အားစုဖြစ်သူကချီးကျူးသွားအဲ့တော့ဂျန်တဲ့ဖွဲ့စည်းတွေကတော့ဘာဖြစ်နေတာလဲဆိုတော့တပုံဖွဲ့စည်းနော်ပျောက်ကြားတနော်အမြဲတမ်းတက်အတွင်တရန်းကိုမဆောင်အဲ့လိုချင်းတွေရှိလာခဲ့တာအဲ့တော့ KIA ဖွဲ့တဲ့ပို့ပြီးတော့အင်အားများတဲ့ UWSA ကလည်းအခုကတော့သူတို့ကလည်းဒါတွေသူတို့ကိုယ်တိုင်လည်းပြောင်းလဲဖို့လိုလာပြီလို့သူတို့ယူဆပြီးလာအဲ့လိုယူဆတဲ့အကြောင်းကလည်းသူကတရုတ်ပြည်နဲ့ဆက်ဆက်ပြောရလို့ရှင်ဒီကိစ္စတွေပြန်ပြောလို့ရှင်တရုတ်ပြည်တက်မတော်မှာကျွန်တော်တို့အရင်တုန်းကဂျာဒူးစင်တာမရှိပါဘူးဆိုလိုတာကဘိုလ်ချုပ်ဘူမူဘာညာဆိုတာမရှိပါဘူးတာဝန်စစ်မရှိပါဘူးအဲ့ဒီဟာကနေမှတဆင့်မှာအခုခုကွယ်လွန်သွားတဲ့တိတ်လျှောက်ပင်လက်ထက်ကိုရောက်မှာသူတို့ဂျာဒူးစင်တာတွေပြေးပြီးတော့ရုပ်ပြည်ကိုစံတက်မှာ standard army ဖြစ်ပြီးတိဆောက်တာဖြစ်တယ်အဲ့ဒီအတွေ့အကြုံတွေရဝါဖွဲ့ရလဲသူ့အနေနဲ့သူတို့ကျွန်တော်တို့တကယ်လို့သူတို့ပြည်နယ်စင်တန်းရရင်နောက်ပြီးတော့တက်မတော်နဲ့ခုနလိုကျွန်တော်တို့ပူပေါင်းညပြီဆိုလို့ရှိရင်သူတို့နဲ့တင်းတင်းလျောက်ပတ်တဲ့စင်တန်းရှိဖို့လိုအပ်တယ်လို့ယူဆလို့သူတို့အခုဒီဖွဲ့စည်းပုံကိုတိဆောက်တာတိုက်ရင်အားတိုးခဲ့တာမဟုတ်ပါဘူးနောက်တစ်ခုကအခုကျွန်တော်ကြားရတာတော့ဒီဝါဖွဲ့ကနေပြီးတော့အခုလုပ်တဲ့ဘူတင်နန်းက၄နှစ်တင်နန်းဆိုတော့ကျွန်တော်တို့စစ်တက္ကသိုလ်အကယ်ဒမီရဲ့တင်နန်းနဲ့နီးပါးလောက်ရှိပါအဲ့ဒီဒိဗယ်ကိုကျွန်တော်ဖွင့်ကြည့်တဲ့အခါကျတော့အခုကဝါဖွဲ့ဟာကျွန်တော်တို့တော်တော်များများအရာရှိတော်တော်များများကကျွန်တော်တို့ဗမာစကားမတတ်ကြပါတရုတ်လူသားတတ်ကြနော်အဲ့တော့နောက်တစ်ခုကသူတို့အနေနဲ့ကျွန်တော်တို့နိုင်ငံတကာအတွေ့အကြုံနိုင်ငံတကာလေ့လာမှုဆိုတာတရုတ်ပြည်ကနေဆင့်မဲ့သူတို့သင်ယူကြတာအခုတော့ကျွန်တော်ထင်တာကအခုသူတို့ဘိုတင်တန်းနေမှာကျွန်တော်တို့ဗမာစကားရောကျွန်တော်တို့နောက်ပြီးတော့ဗမာပြည်နဲ့ပတ်သက်တဲ့တမိုင်းဆိုင်ရာအကြောင်းချက်တွေရောသူတို့ဆိုတာကသူတို့တက်ရဲ့နော်နိုင်ငံရေးရည်ချင်းစာသွေးရည်ချင်းကြေးရည်ချင်းမြင့်တင်မှုအတွက်၄နှစ်လောက်ချိန်ယူပြီးတော့ဒီဆောက်မှာဖြစ်တယ်လို့ကျွန်တော်တော့သဘောပေါက်ပါတယ်အဲ့တော့အဲ့ဒါဟာစစ်အင်အားတိုးချဲ့တာမဟုတ်ဘူးနော်ဒီစီးရေးပြဿနာနဲ့ရင်ဆိုင်မှုအတွက်ကျွန်တော်တို့ဝါတပ်ဖွဲ့ကလုံနေတာမဟုတ်ဘူးသူတို့အနေနဲ့တကယ်လို့ကျွန်တော်တို့ခင်ဗျားခုနပြောတဲ့ DDR SSR တွေလုံလာလို့ရှင်အရင်တုန်းကလို့တပ်ခွဲမှုတပ်စုမှုနော်တိုင်ရင်မှုဆိုတာမျိုးလောက်နေတာမလုံလောက်တော့သူတို့လည်းယာရုစင်တန်တုံးတရားတတ်မှတော့အဲ့ဒါအတွက်ကျွန်တော်ပြင်ဆင်တာလို့ယူဆပါတယ်အဲ့ဒါကြောင့်ဒါတွေကနော်ကျွန်တော်တို့ဆိုးွားတဲ့ကိစ္စတွေနော်စေးချင်းညောင်းမှုတွေမဟုတ်ပါဘူးလို့ကျွန်တော်တော့မြင်ပါတယ်ခင်ဗျာဒါပေမဲ့ခုနကခင်ဗျားပြောတဲ့ DDR SSR ကလည်းအခုကအခြေအနေကအဲ့ဒါနဲ့ပတ်သက်တဲ့ကအရင်တော့ခင်ဗျာတခုလေးတော့ကျွန်တော်တို့ပြည်တော်စုတက်မလို့ဆိုတဲ့ကိစ္စလက်တွေ့မှာဆွေးနွေးလို့တောင်မရပါဘူးဒီတခါတော့အခု DDR အကြောင်းလည်းမပြောနဲ့ SSR အကြောင်းလည်းမပြောနဲ့နော်လုံညုံရေးဆိုင်ရာပေါင်းစည်းရေးဆိုတဲ့အခြေခံပေါ်ကနေ
ပြောမှာအဲ့တော့ဒီအဓိပ္ပာယ်ကတော့ဘာလဲဆိုတော့နော်တပ်ဖြက်လက်နဲ့ဖြုတ်နော်ပြန်လဲဖွဲ့စည်းဆိုတဲ့ဖြစ်စဉ်မျိုးကိုမသွားကြတော့ပါဘူးတိုင်းသားဖွဲ့စည်းတွေနဲ့နော်လုံခြုံရေးဆိုင်ရာပြန်လဲပေါင်းစည်းရေးဘယ်လိုလုပ်ကြမလဲဆိုတာကပြည်တော်စုတမတော်ကတော့တခုတည်းပဲရှိရမယ်ဆိုတာမူအရအားလုံးသဘောတူပြီးပြီဒါပေမဲ့လုံခြုံရေးကိစ္စတွေမှာအခုတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုဘယ်လိုပေါင်းစပ်ကြမယ်ဆိုတာဆွေးနွေးဖို့အတွက်အခြေခံကောင်းတွေပေါ်လာတာဒါကြောင့်မို့ကျွန်တော်ပြောတာသရုတ်ထအချိန်ညီလာခံကပေးခဲ့တဲ့နော်အခြေခံတွေဟာကျွန်တော်တို့ Federal မူထူထောင်တည်ဆောက်ဖို့အတွက်အခြေခံကောင်းတွေအခွင့်အလမ်းကောင်းတွေရှိအဲ့ဒါတွေကိုနောင်တက်လာမဲ့အစိုးရကပိုင်နိုင်ကင်တွယ်ပြီးတော့နော်လင်းများဥဆောင်အကောင့်ထဲပေါ်ဖို့ပဲလိုတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဗျအငယ်ကျွန်တော်နောက်ဆုံးမေးချင်တာပေါ့လေအငယ်ကျွန်တော်တို့နိုင်ငံမှာပြည်တွင်းစစ်နဲ့ငြိမ်းချမ်းရေးကိုဆောင်ရွက်လာတာခေတ်ဆက်အစိုးရဆက်ပေါ့လေဒါမှမဟုတ်မအောင်မြင်ခဲ့ဘူးဗျဆိုတော့ဘာတွေမှားခဲ့တာလဲဘာတွေကိုသင်ခန်းစာယူပြီးတော့အခုကျွန်တော်တို့အနာဂတ်တိဆောက်မှုမှာအောင်မြင်အောင်ဘယ်လိုပုံစံမျိုးလုပ်ကြတင်လဲဗျအဲ့ဒါတော့ဗျာနော်ချုပ်ပြောလို့ရှင်တော့ပြည်တွင်းစစ်စဖြစ်တဲ့ကိစ္စကတမတော်နဲ့မဆိုင်ပါဘူးဒါအမှန်ပဲသို့တော်ညာလဲကျွန်တော်တို့အဲ့ဒီတုန်းကရှိနေတဲ့ဒီနိုင်ငံရေးအင်အားစုမှာနော်ဒီသဘောထားတွေနော်ငါစကားနွားရတွေကြားကြမ်းပြီးရလောက်တာတွေအဲ့ဒါတွေအချိန်ကြီးအောက်မှာပြည်တွင်းစစ်စပြီးတော့ဖြစ်ခဲ့တယ်သို့တော့ပြည်တွင်းစစ်ဖြစ်စဉ်နဲ့အတူတမတော်ကလည်းအင်အားတိုးချဲ့လာတယ်တိုးချဲ့တိဆောက်လာတယ်နောက်ဆုံးမှာဒီရပ်ဖက်နိုင်ငံရေးသမားတွေအတုံးမကျတဲ့အတွက်ကျွန်တော်တို့တမတော်ကတာဝန်ယူမယ်ဆိုတော့58ခုနှစ်ကအိမ်ဆောင်ဆိုးကဖြစ်လာတယ်အဲ့ဒီအိမ်ဆောင်ဆိုးကကာလအတွင်းမှာတမတော်အနေနဲ့လည်းတစုံတရာအောင်မြင်တဲ့ကျွန်တော်တို့တစုံတရာလုံနိုင်ကိုင်းနေဆိုတော့သူတို့ကိုသူတို့ယုံကြည်လာတဲ့အခါမှာ62ခုနှစ်မှာကျွန်တော်တို့အာဏာသိမ်းလိုက်တာအဲ့တော့62ခုနှစ်ကနေပြီးတော့ကျွန်တော်တို့အခုနောက်ပိုင်းကာလအထိနော်အနှစ်90ကျော်အသွင်မျိုးနဲ့တမတော်ကအုပ်စိုးခဲ့တာအဲ့လိုအုပ်စိုးခဲ့တဲ့ကာလအတွင်းမှာငြိမ်းချမ်းရေးလုပ်ငန်းစဉ်ဆိုတာလဲနော်ပြမရှိခဲ့ပါဘူး63ခုနှစ်ကလုတ်ခဲ့ပါတယ်တော်လေးကြည်ပြန်လုတ်ခဲ့တာဒီတစ်ခါပဲလုတ်ခဲ့တာတမတော်ဆိုတာစတဲ့ခါကျဒါပေမဲ့အဲ့ဒီလုတ်ခဲ့တဲ့အချိန်တော့လည်းဒီတပ်ဖြတ်သိမ်းရေးတို့ကျွန်တော်တို့နော်ပါတီဖြတ်သိမ်းရေးဆိုတဲ့သဘောထားတွေနော်ရှိနေတဲ့အောက်မှာဘယ်လိုမှကျွန်တော်တို့ဒီညဉ့်ရေးရဖို့အတွက်အခြေခံနေမရှိပါဘူး။ဘာလို့ဆိုတော့အဲ့ဒီကလေးကတမတော်ကမဆာလာစနစ်နဲ့တပါတီတဲ့နဲ့ကျွန်တော်တို့တိုင်းပြည်ကိုဆိုရှယ်လစ်စနစ်တည်ဆောက်မယ်ဆိုတာသို့ပြပြီးသား။ဒါကြောင့်အဲ့ဒီတော့ဆွေးနွေးပွဲတွေကမအောင်မြင်ခဲ့တာ။အဲ့ဒီနောက်လည်းဒီတိုင်းပါပဲ။နောက်ဆိုတာတစ်ခုကတော့တိုင်းသားတွေရဲ့ Federal အခွင့်အရေးဆွေးနွေးမဲ့62ခုနှစ်မှာကျွန်တော်တို့အာဏာသိမ်းလိုက်တဲ့အတွက် Federal ဆိုတဲ့စကားကိုဗမာပြည်မှာမပြောရတာအနှစ်90ရှိပါအခုမှကျွန်တော်တို့ကနော် Federal ဆိုတဲ့စကား Democracy ဆိုတဲ့စကားပြောခွင့်ရကြတာအဲ့တော့ဆိုတာကဘာပဲဖြစ်ဖြစ်နော်တမတော်ကိုယ်တိုင်လည်းဒီနေ့သဘောထားအကြောင်းလဲတွေရှိလာတာတွေ့ရတယ်နောက်အဲ့ဒီပုံမှာတိုင်းသားတွေရဲ့အတိမတ်ပြုမှုလည်းနော်ကျွန်တော်တို့တစုံတရာတိုးတက်လာတာတွေ့ရပါတယ်အဲ့တော့ဆိုတာအဲ့လိုအခြေအနေတွေပေါ့ခုနကဟာပြန်ပြီးထုတ်လိုက်လို့ရှိရင်တိုင်းပြည်မှာတခုကစစ်အာဏာရှင်စစ်တရနဲ့ကျွန်တော်တို့အုပ်စိုးလာတဲ့နှစ်ကာလတွေများပြားတယ်ဒီမိုကရေစီမရှိဘူးနောက်တိုင်းသားတွေအတွက် Federal ဆိုတာစကားလုံးတောင်အသုံးချနိုင်တဲ့အခြေအနေမှာပြည်တွင်းစစ်တလောက်ရှိကြနေရဆိုမဆမ်းပါဘူးရှေ့ကြမှုဖြစ်စဉ်အတွင်းမှာပဲဘာဖြစ်လာလဲဆိုအရင်တော့ကကျွန်တော်တို့48ခုနှစ်တုန်းကကျွန်တော်တို့လက်နက်ကိုင်အင်အားစုတိုင်းသားလက်နက်ကိုင်အင်အားစုဆိုတာ3-4ဘွဲ့ပဲရှိဒါပေမဲ့အခုကတော့15ခုလောက်ရှိအဲ့တော့ဒီစနစ်တွေကိုကျွန်တော်တို့ကပြန်လည်ပြီးတော့မပြုတ်ပြင်မတိဆောက်နိုင်မှုဆိုရင်အနှစ်တရာကြာသွားတယ်နော်နောက်ထပ်ပြီးတော့လက်နက်ကိုင်ထားနဲ့ယဉ်ကျေးမှုကြီးကကြီးထွားလာမှာဖြစ်ပါတယ်အဲ့ဒါကြောင့်အခုလက်ရှိရောက်ရှိနေတဲ့အချိန်တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကိုယ်တိုင်လက်နက်ကိုင်တိုက်ပွဲနဲ့ကျွန်တော်တို့လိုလားချက်တွေကိုတောင်းဆိုမဲ့အစားနိုင်ငံရေးစပွဲဝိုင်းပေါ်တက်မယ်ဆိုရင်အမြင်တွေအခုရှိလာ2008ဖွဲ့စည်းပုံရဲ့ဒီမိုကရေစီအခွင့်အရေးတွေနဲ့ပတ်သက်ပြီးတော့ပြုပြင်ပြောင်းလဲရမယ်ဆိုတာလဲတမတော်ကိုယ်တိုင်နော်နားလည်လက်ခံလာတဲ့အခြေအနေဖြစ်ပါတယ်နောက်တစ်ခုက Federal အခြေခံမူတွေကိုကျွန်တော်တို့အခြေခံအားဖြင့်ချမှတ်နိုင်တဲ့အချိန်ကာလလည်းရောက်ရှိလာ
အဲ့တော့ဒီကိစ္စတွေကိုအသေးချာကျွန်တော်တို့အလေးနဲ့ကင်တွယ်ပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့တော့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးကိုကျွန်တော်တို့ဆက်လက်ပြီးတော့တက်လာမဲ့အစိုးရအနေနဲ့တက်ကြွကြအောင်မြင်အောင်အကောင့်ထဲပေါ်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်ငြိမ်းချမ်းရေးလည်းရပါတယ်နောက်ပြီးတော့ပြည်တွင်းစစ်လည်းချုပ်ငြိမ်းသွားနိုင်တဲ့အခြေအနေရှိပါတယ်ဟုတ်ကဲ့ဗျအခုလိုမျိုးချိန်ပေးဖြေကြားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ကျေးဇူးပါငယ်